ခုနေ့ကမေးထားတဲ့မေးခွန်းလေးနော်ရုပ်ရှင်သွားကြည့်ရုပ်ရှင်လက်မှတ်ကဝယ်ထားပြီးသားရုပ်ရှင်ကိုလည်းရောက်မှာမိနစ်20ကြာတော့ရုပ်ရှင်ကလုံးဝမကောင်းဘူးဆိုတာသိလိုက်ရတယ်ပတ်စံပေးပြီးသွားပြီအခုထားပြန်မပြန်ပတ်စံကုန်သွားပြီအဲ့ဒါဆိုလို့ရှိရင်အဲ့ဒီရုပ်ရှင်ကိုပြီးအောင်ဆက်ကြည့်မလားဒါမှမဟုတ်မကြည့်တော့ဘူးထားပြန်မလားchoice နှစ်ခုတည်းတစ်ခုပြီးဘာကြောင့်အဲ့ဒီ choice ကိုရွေးရလဲနော် psychological question လေးတစ်ခုMirai မြန်မာ Japanese language ထပ်ပြန်မယ်တဲ့အချိန်ကြောင့်ဟုတ်ပြီထပ်ပြန်မယ်နောက်တစ်ယောက်ကကြောက်ပါလဲ I must continue as much ဟုတ်ပြီသူကကြောက်ဆက်ကြည့်မယ် trade အခု20လောက်ဝင်ကြည့်ပြီးလို့ကိုယ့်အတွက်အကျိုးမြတ်မပေးနိုင်တဲ့ strategy ဆိုတာသိကြသွားရင်ဆက်မသုံးတော့ဘူး okay အဲ့တော့အဲ့အတွက်ကြောင့်ထပ်ပြန်ဟုတ်ပြီ logical ရုပ်ရှင်နဲ့ခြေချလိုက်တဲ့ကအဲ့ဒီဇလန်ကိုကိုကအမှန်တကယ်ကြည့်ချင်ခဲ့လို့ဇလန်ကြည့်လိုက်မှရလက်ကထင်တယ်လို့မကောင်းခဲ့ရင်တခဏအတွင်းမှာစိတ်လိုမကျဖြစ်နေခဲ့မှာပြီးတော့မိနစ်20စာလိုအပ်ချက်လေးကအဆုံးသက်ကိုမပြောနိုင်တဲ့အတွက်အဆုံးထိတော့ကြည့်မိမှာပဲတဲ့အဲ့တော့ဇလန်ကကိုကြိုက်လို့ရုပ်ရှင်ကိုတမင်သွားကြည့်တာဖြစ်တဲ့အတွက်ရလက်ကဘာဖြစ်ပတ်စံအလကားကုန်သွားတယ်လို့သူတွေးမှာမဟုတ်ဘူးနော်အဲ့တော့စဉ်းစားကြည့်တော့ this is same scenario ပတ်စံကုန်သွားပြီးပါပြီရုပ်ရှင်မိနစ်20ကြာတယ်ရုပ်ရှင်ကမကောင်းဘူးထပြန်မလားထမပြန်ဘူးလားတချို့သူတွေကထပြန်ပဲပြောမယ်သူတို့ရဲ့ထပြန်တဲ့ရည်ရွယ်ချက်ကိုပြောကြတယ်ကျန်တဲ့နောက်တစ်ယောက်ကထမပြန်ဘူးလို့ပြောတယ်ထမပြန်တဲ့ရည်ရွယ်ချက်ကိုပြောကြတယ်ဒါပေမဲ့တယောက်နဲ့တယောက် reason တွေပေါ့နော် reason တွေတယောက်နဲ့မတူကြအောင်ကောင်းမကောင်းမသိဘူးဘယ်လိုလာမလဲဆိုတော့လည်းမသိဘူးလက်မဝယ်တဲ့က risk ယူလိုက်တာပဲမကောင်းလဲလက်ခံတယ်ကောင်းလဲလက်ခံပဲ okay buy and sell ကလုံးနှိပ်တယ်လို့ပြောတယ်ဘယ်လိုလာမလဲဆိုတာမသိဘူး okay ပြီးရင်အိမ်ပြန်မသိဖြစ်တဲ့လက်ခံဖို့ပဲပြီးရင်အိမ်ပြန်ထားယူလိုက်မယ် okay Sam Royce ပြီးအောင်ဆက်ကြည့်မယ်လက်မှတ်ဖို့2မျောလို့ okay तू ကပြီးအောင်ဆက်ကြည့်မယ်ဒါပေမဲ့ဘာလို့ဆက်ကြည့်မှာလဲဆိုတော့ तू လက်မှတ်ဖို့2မျောလို့ဆက်ကြည့်မှာတချို့သူတွေလည်းပြီးအောင်ဆက်ကြည့်မဲ့သူတွေရှိတယ်ဒါပေမဲ့သူတို့ရဲ့ reason တွေအကြောင်းပြချက်တွေကတခြားဟာတစ်ခုဖြစ်နိုင်တယ်နော်စဉ်းစားကြည့်ပါ trading လို့ရုပ်ရှင်နဲ့ twist တွေပါတယ်အဲနဲ့မှာကိုယ်တစ်ခုခုကြံနိုင်တယ်ဒါဆက်ကြည့်မဲ့သူဆုံးထိပြီးအောင်ကြည့်မယ်ရုပ်ရှင်အစပိုင်းက okay ကိုကောင်းခံထပြန်လိုက်နော်ပြီးအောင်ကြည့်မဲ့သူရှိတယ်ထပြန်မဲ့သူရှိတယ်မကောင်းတဲ့ဟာကိုအချိန်ကုန်ခံပြီးကြည့်နေမဲ့အစားထပြန်တော့တဲ့ထပြန်ပြီးတော့အကျိုးရှိတာတစ်ခုခုပဲလုံနေလိုက်မယ်ဥပမာစာဖတ်တာလိုမျိုးဟုတ်ပြီသူ့ရဲ့ထပြန်တဲ့ရည်ရွယ်ချက်ကဟလာပတ်စံကုန်သွားပြီးပါပြီအဲ့တော့မကောင်းဆိုတာသိနေပြီအဲ့ဒါကိုဆက်ပြီးတော့အချိန်ကုန်ခံနေမဲ့အစားနောက်တခြားဒီတက်ပျော်စရာကောင်းတာဒီတက်ကောင်းတာတစ်ခုခုလုပ်လိုက်ဟုတ်ပြီကိုမိုးဒီကိုကတော့ထပြန်ခဲ့ရတယ်ရုပ်ရှင်ကောင်းခြင်းမကောင်းခြင်းထားကိုယ်တိုင်ကရုပ်ရှင်ကောင်းကောင်းမကြည့်တဲ့အကဲမဖြတ်တဲ့လို့ထပြန်ခဲ့ရတယ်ဒေါ်လာ8000အကုန်နဲ့ပေါ့ဒေါ်လာ8000နည်းနည်းများထပြန်မယ်တဲ့သူကဘာဖြစ်လဲဆိုတော့အချိန်မှာထပ်ကုန်ပြီပါโอเคကိုတက်စင်ရကြတာသူကဘာလဲထပြန်မယ်ပတ်စံကုန်သွားပြီဆက်ကြည့်မကြည့်ပြန်မရတော့ဘူးဒါပေမဲ့အချိန်မှာထပ်ကုန်နိုင်တယ်အဲ့တော့ကြောင့်မကောင်းဆိုတာသိရင်ထပြန်တော့ကိုစိုးသူလည်းကြည့်လက်ဆောင်ပြအောင်ကြည့်မယ်နော်တချို့တွေဘာလို့ဆက်ကြည့်မယ်ဆိုတဲ့သဘောကတချို့တွေကြာဘာဖြစ်လို့ဆက်ကြည့်မလဲဆိုတော့ငါကြည့်မယ်လို့ဆုံးဖြတ်ထားတာငါစခဲ့တဲ့ဇာတ်လမ်းငါအဆုံးထိပြအောင်လုပ်မယ်အဲ့လိုလိုပြောတယ်နောက်တော့ဒီတယောက်လေကြည့်ဖို့စိတ်ပိုင်းဖြစ်ထားတာမကောင်းတဲ့အလျောက်ရုပ်ရှင်တွေအဖြစ်တွေကိုအတွေ့အကြုံတစ်ခုရမယ်စိုးစီဖြစ်စီကောင်းစီဖြစ်စီအဲ့တော့တယောက်နဲ့တယောက်မတူကြအောင်နော်ဟိုလင်းတဲ့တော့မကောင်းမဲ့တူထွက်ခဲ့မယ်ဆရာကိုယ့်ရဲ့အချိန်ထပ်ပြီးမဆုံးရှုံးအောင်ပတ်စံဆုံးရှုံးပြီးပါပြီပတ်စံအောင်အချိန်အောင်မဆုံးရှုံးအောင်ထပြန်မယ်ဒါ trading psychology ကကျွန်တော်အဖြစ်လက်တွေ့ပါဆိုပြီးရည်ကြည့်မယ် okay Jacob အချိန်ကုန်ငွေကုန်အဖြစ်မခံအောင်တစ်ခုပဲအကုန်ခံမယ်ဝါဟုတ်ပြီနောက်ကပါ James နောက်ဆုံး minute ထိကြည့်မယ်သူစကားတွေက climate နောက်မှကောင်းလာတာမျိုးတွေရှိတယ်ဟုတ်ပြီတယောက်နဲ့တယောက် response တွေမတူကြအောင်เนาะ same scenario ဆိုတော့အတူတူပဲဖြစ်တဲ့အဖြစ်အပျက်ကအတူတူပဲဒါပေမဲ့တချို့သူတွေကထပြန်မယ်တချို့သူတွေကဆက်ကြည့်မယ်ထပြန်မဲ့သူတွေတူပေမဲ့လည်းသူတို့ရဲ့အနောက်က reason တွေဘာလို့ထပြန်မလဲဆိုတော့တယောက်ကြောင့်မတူကြအောင်ဆက်ကြည့်မယ်ဆိုတဲ့သူတွေကလည်းဆက်ကြည့်မယ်ဆိုတဲ့ action ပေါ့နော်တူညီကြတယ်ဒါပေမဲ့အဲ့ဒီဆက်ကြည့်ဖို့သူတို့ရဲ့နောက်ခံအကြောင်းပြချက် reason တွေဘာလို့ဆက်ကြည့်တာလဲဆိုတာတယောက်နဲ့တယောက်မတူကြဘူးအခုဒီမှာဆိုကြည့်လေထပြန်မယ်ဘာဖြစ်လို့လဲနောက်တော့ထပ်သွားကြည့်မယ်တယောက်နဲ့တယောက်မတူညီကြအောင်နော်ပြီးအောင်ဆက်ကြည့်မယ်အဲ့တော့ဘယ်သူမှန်တယ်ဘယ်သူမှားတယ်ဆိုတာကတော့ကျွန်တော်ဆုံးဖြတ်ပြီးလို့မရဘူးဘာဖြစ်လဲဆိုတော့အကုန်လုံးကကိုယ် reason နဲ့ကိုရှိကြတယ်ကိုယ်အကြောင်းပြချက်နဲ့ကိုရှိကြတယ်ဒါပေမဲ့ psychology မှာဒီစိတ်ပညာမှာစကားလုံးလေး term တစ်ခုရှိအဲ့ဘာလဲဆိုလို့ရှိရင် sunk cost fallacy လို့ခေါ်တယ်နော် sunk cost fallacy ဆိုတာသူကဘာလဲဆိုတော့ the phenomenon whereby a person is reluctant to abandon a strategy or course of action because they have invested heavily in it
သူပတ်စံပဲဖြစ်ဖြစ်အချိန်ပဲဖြစ်ဖြစ်စွမ်းအင် energy ပဲဖြစ်ဖြစ်တခုခုမှသူအများကြီးငါအကုန်ခံပြီးသွားပြီအဲ့ဒီအတွက်ကြောင့်အဲ့ဒါကြီးကိုစွန့်လွတ်ဖို့ဝင်လေးနေတဲ့စိတ်ခံစားချက်မျိုး sunk cost fallacy လို့ခေါ်တယ်။ပါလေ even when it is clear that abandonment would be more beneficial အကယ်၍အဲ့ဒါကြီးကိုတော့ဆက်မလုပ်တော့ဘူးဆက်မကြည့်တော့ဘူးဆက်မသွားတော့ဘူးအဲ့လိုဆိုလို့ရှိရင်ကိုယ့်အတွက် beneficial ဖြစ်မယ်ကိုယ့်အတွက်အားသာချက်ရှိမယ်ဆိုတာသိရတဲ့နဲ့ကိုအချိန်သုံးမဟုတ်ပတ်စံသုံးမဟုတ် energy တခုခုအဲ့ဒီမှာအသုံးချထားတဲ့အတွက်ကြောင့်မထူးတော့ပါဘူးငါပတ်စံတော့ကုန်ပြီးသွားပြီငါအချိန်တွေလည်းအများကြီး invest လုပ်ပြီးသွားပြီငါ energy လည်းအများကြီး invest လုပ်မထူးတော့ပါဘူးပြီးတဲ့အထိပဲဆက်လုပ်လိုက်ပါတော့ဆိုတော့ sunk cost fallacy ဆိုတာလေးတွေရှိတယ်ဥပမာအစားအသောက်တစ်ခုမှလိုက်တယ်ပတ်စံပေးလိုက်ရတယ်ဒါပေမဲ့အစားအသောက်ကမကုန်တော့စားလို့လည်းမကောင်းနည်းနည်းလေးကြံသေးတယ်အဲ့မှာဘာလို့လဲဆိုတော့ဟာမင်းမကုန်တော့လားမကုန်တော့ငါလည်းမကုန်တော့ဘူးစားရင်တော့ဟာနှမျောစရာကြီးကွာဒါလေးပဲကြံတော့တာစားလိုက်ပါကွာဆိုတော့ဘာလဲဆိုပတ်စံကုန်ပြီးသွားပြီအဲ့တော့စားလို့မကောင်းဘူးလားဘယ်သူမှစားလို့မကောင်းတော့ဆက်မစားချင်တော့တာဒါပေမဲ့ကြံတဲ့ဟာလေးကိုနှမျောတဲ့အတွက်ကြောင့်တော့ဘာလဲဆိုတော့ဆက်စားချင်တာဆက်စားမှာပေါ့နော်ဆက်စားလိုက်မယ်အဲ့တော့ဘာလဲဆိုတော့အဲ့ဒါ sunk cost fallacy ပဲကိုယ့်ဘက်ကပေးလိုက်ရတာပတ်စံကုန်သွားပြီစားရင်းနဲ့စားလို့မကောင်းဆိုလည်းသိတယ်ဒါပေမဲ့ပြန်ကန်ကြီးကြတော့နှမျောစိတ်လေးပေါ့နှမျောစိတ်ဘာလို့ဆို you have already because they have invested heavily in it ဘာလို့ပတ်စံကုန်ပြီးသွားပြီ invest လုပ်တယ်ဆိုမှအချိန်ဖြစ်နိုင်တယ်ငွေကြေးဖြစ်နိုင်တယ် energy ဖြစ်နိုင်တယ် right နောက်တစ်ခုကဘာလဲဆို relationship တွေပါလေရှိတယ်ရည်စားထားတယ်ကိုစော်ပေါ့ဒါမှကိုဘဲပေါ့ဒါရည်စားထားရည်စားထားအချိန်ကုန်တယ်နော်စဉ်းစားကြည့်အချိန်ကုန်တယ်ပတ်စံကုန်တယ် energy ကုန်တယ်ဟုတ်လားသုံးခုလုံးကုန်တယ်3-4လလောက်တွဲပြီး9နဲ့6လလောက်တွဲပြီးတော့ကိုနဲ့ type မတူးဆိုတာလည်းသိတယ်ဒါပေမဲ့တစ်နှစ်လောက်တွဲပြီးသွားတယ်2နှစ်လောက်ထားပါတော့ဘယ်လိုအချိန်တိုင်းတာတစ်ခုပေါ့တစ်နှစ်နဲ့နှစ်လောက်တွဲပြီးမှငါအချိန်ကြီးလည်းအများကြီးကုန်သွားပြီဒီတယောက်ပေါ်မှာငါပတ်စံလည်းအများကြီးငါ energy လေးအကုန်လုံးကုန်ပြီးသွားပြီအဲ့တော့ငါကိုနဲ့ type မတူးဆိုတာလည်းသိတယ်ရှေ့ဆက်သွားလို့ရှိရင်အဆင်မပြေနိုင်ဘူးဆိုတာလည်းသိတယ်ဒါပေမဲ့ကိုဘက်ကဒီလောက် invest အများကြီး because you have already invest heavily in it အဲ့ဒီမှာ invest လုပ်ထားတာအများများသွားတဲ့အတွက်ကြောင့်ထွက်ခွာခဲ့လို့ရလို့ရှိရင်ပိုကောင်းမယ်ဆိုတာသိရတာနဲ့ဆက်ပြီးတော့ဒီ relationship ကိုဆက်သွားတယ် sunk cost fallacy ပဲ example of sunk cost fallacy choosing to finish a boring movie is a sunk cost fallacy ဟုတ်နော်ခုနကကျွန်တော်မေးခဲ့တဲ့မေးခွန်းနောက်တစ်ခုပါလဲအစားအသောက်ဝယ်ထားတယ်စားကြည့်ရင်လည်းမကောင်းမှန်းသိတယ်ပတ်စံကုန်သွားပြီဒါပေမဲ့နှမျောလို့ဆက်စား relationship တစ်ခုမှာကိုယ်နဲ့တိုက်မတူတာသိတယ်အများကြီးရန်ဖြစ်နေတယ်ဒါပေမဲ့အရှိမတစ်နှစ်လောက်အချိန်တွေကုန်ခဲ့ပြီပတ်စံတွေကုန်ခဲ့ပြီ energy တွေကုန်ခဲ့ပြီးသွားပြီအဲ့တော့မထူးတော့ပါဘူးကွာငါဆက်သွားလိုက်တော့မယ်ဆိုတော့အဲ့ဒါကိုကဒီကနေထွက်ခွာပြီးတော့တခုခုလုပ်လိုက်ရင်ပို့ပြီးတော့ကောင်းတဲ့ဟာတခုခုရမယ်အစားဒီဟာဆက်လုပ်နေတာ is a psychology is a sunk cost fallacy trading describes our tendency to follow through on an endeavor if we have already invested time effort and money into it whether or not the current cost outweighs ဒါဘယ်လိုမျိုးလဲဆိုတော့ဆိုကြပါစို့ကျွန်တော်တို့ ABC ကုမ္ပဏီတခုမှာကျွန်တော်တို့ invest လုပ်ထားတယ်သူ့ရဲ့ stock share တစ်စောင်ကဒေါ်လာ200ပေးရတယ်ကို share တစ်စောင်ဝယ်ထားတယ်ကိုထင်တာဒီကုမ္ပဏီကဆက်ပြီးတော့ကြီးပွားမယ်ပေါ့ဒါပေမဲ့တစ်လလောက်နှစ်လောက်နေတဲ့အခါကျတော့ဒေါ်လာ200ကိုယ့်ရဲ့ share ကဘယ်လောက်ပဲတန်တော့လဲဆိုတော့ဒေါ်လာ100ပဲတန်တော့ကုမ္ပဏီကလည်းခြေသိပ်မကောင်းအဲ့တော့တကယ်လည်းလုပ်တဲ့တာပါလေကုမ္ပဏီကမကောင်းတော့ဘူးဒါပတ်စံကုန်သွားပြီးသွားပြီကို့မှာတခြား invest လုပ်စရာကုမ္ပဏီရှိတယ်ဆိုလို့ရှိရင်အဲ့ဒီကုန်ပြီးသားပတ်စံကိုဒေါ်လာ200ထည့်ထားတော့100ပဲကျန်တဲ့ဒေါ်လာ100ကိုထုတ်ပြီးတော့တခြားနေရာမှာကျွန်တော်တို့ invest လုပ်တယ်ဒါပေမဲ့လူတစ်ယောက်ဒီပါလေငါဒီကုမ္ပဏီမှာပတ်စံဒေါ်လာ100တောင်ဆုံးရှုံးပြီးသွားပြီအဲ့တော့မထူးတော့ပါဘူးဒီကုမ္ပဏီမှာပဲဆက်ပြီးတော့ငါ invest လုပ်ထားမယ်ဆိုလို့ရှိရင် it is a sunk cost fallacy အဲ့တော့အခုနမေးခွန်းတွေဖြေတဲ့သူတွေမှာသူတို့ရဲ့ဘယ်လိုပြောရမလဲဘယ်သူမှလည်းမရှိဘူးဒါပေမဲ့အကယ်၍ကိုကဆက်လက်လောက်ကင်မှုအတွက်ကိုယ့်ဘက်မှာအကျိုးမရှိတော့ဘူးဒါပေမဲ့တစ်ဖက်မှာလည်းခုနပြောတဲ့အချိန်တွေပတ်စံတွေ energy တွေအကုန်လုံးကဆုံးရှုံးပြသွားပြီအခုချိန်ဆက်လို့ဆက်မလုပ်လို့ဘာမှမထူးတော့ဘူးဆိုလို့ရှိရင်ကိုယ့်အတွက်အကျိုးရှိတယ်ဆိုဆက်လုပ်မယ်အကျိုးမရှိတဲ့အရာဆိုလို့ရှိရင်ကျွန်တော်တို့ပြန်ဒီကနေထွက်ခွာပြီးနောက်ထပ်အခွင့်အရေးအသစ်တစ်ခု trading မှာဆိုလို့ရှိရင်တော့ဒီဥပမာကိုက stock တစ်ခုဝယ်ထားတယ် perform သိမ့်မလို့ဆိုကိုယ့်ရဲ့ stop loss level ကိုထိထွက်နောက်ထပ် stock တစ်ခုရှာအဲ့လိုမဟုတ်ဘဲနဲ့
ငါပတ်စံဆုံးရှုံးနေပါပြီမထူတော့ပါဘူးဆက်ပြီးတော့ဒီ company မှာပဲငါထားလိုက်ပါတော့မယ်ဆိုလို့ is အဲ့ဒါဆိုလို့ရှိရင်အဲ့ဒါကို sunk cost fallacy လို့ခေါ်ပါတယ်နော်ဒီဗီဒီယိုကနေကိုယ့်အတွက်အကျိုးရခဲ့တယ်ဆိုလို့ရှိရင်အကျိုးကျေးဇူးရခဲ့တယ်ဆိုလို့ရှိရင်ကျွန်တော် comment မှာတစ်ခုခုရေးပေးခဲ့ပါအောင်နော်အားလုံးကျေးဇူးတင်ပါတယ်